ဒီဗီဒီယိုလေးမှာကျွန်တော်ပြောသွားမယ့်အကြောင်းကတော့ Microsoft 365အကြောင်းဖြစ်ပါတယ်။ကျွန်တော်တို့သိထားတဲ့ Office 365က Microsoft ကနေ Cloud Service ဘက်ကိုပြီးပုံမကောင်းမွန်တဲ့ security ပါရှိလာတဲ့ထုတ်ကုန်အသစ်ဖြစ် Microsoft 365ဆိုပြီးသူ့ရဲ့ branding ကိုပြောင်းလဲလိုက်ပါတယ်။ Outlook.com ဟာအခမဲ့ကိုရေးကိုတာသုံးလို့ရတဲ့ Microsoft account ဖြစ်ပြီး email address ရဲ့အဆုံးမှာ @outlook.com ဆိုပြီးရှိပါတယ်။သူ့မှာတင်ဆက်ထားနိုင်တဲ့ပမာဏက 5GB ရရှိပါတယ်။ Outlook အသုံးပြုသူတွေဟာ Microsoft ရဲ့ app တွေဖြစ်တဲ့ Word, Excel, PowerPoint, Note, Publisher, Access, Skype, Outlook, OneDrive တို့ကို Web application သို့မဟုတ် Mobile application ဖြင့်အသုံးပြုလို့ရပါတယ်။လူတွေဟာတယောက်နဲ့တယောက်အလုပ်လုပ်ပုံစံလိုအပ်ချက်အရမတူညီနိုင်ပါဘူး။ချို့ကတော့ meeting တွေတက်ပြီးအလုပ်လုပ်မှအဆင်ပြေနိုင်ပါတယ်။ချို့ကတော့ chatting တွေလုပ်ဖို့လိုအပ်ပါတယ်။ချို့ကတော့ file တွေနဲ့အလုပ်လုပ်မှအဆင်ပြေမှာဖြစ်ပါတယ်။တချို့ကတော့ email တွေ calendar တွေနဲ့အလုပ်လုပ်ဖို့လိုအပ်ပါတယ်။သေချာတာတစ်ခုကတော့လူတစ်ယောက်မှာ email account တစ်ခုရှိဖို့လိုအပ်ပါတယ်။စီးပွားရေးလုပ်ငန်းအတွက် website ရှိဖို့ mobile domain နဲ့ email ရှိဖို့လိုအပ်ပါတယ်။ Microsoft 365မှာ Home version နဲ့ Business version ဆိုပြီးတော့အဓိကနှစ်မျိုးရှိပါတယ်။ Home version မှာ edition အမျိုးမျိုးရှိပါတယ်။ Business version မှာလည်း edition အမျိုးမျိုးရှိပါတယ်။ပုံမှန်သုံးနေတဲ့အခမဲ့ Outlook account နဲ့မတူဘဲသူ့မှာ administrator ကနေပြီးတော့စီမံခန့်ခွဲနိုင်ပါတယ်။သူ့မှာပါမယ့် app တွေက family and personal version မှာရရှိခဲ့တဲ့ app တွေအပြင်ထပ်ပါမှာကတော့ Microsoft ရဲ့ SharePoint, Teams, Exchange နဲ့ OneDrive တို့ကိုရရှိပါမယ်။ Fully install လုပ်ပြီးသုံးလို့ရတဲ့ Office app တွေကတော့ Word, Excel, PowerPoint, Outlook, Publisher, Access တို့ကိုရရှိမှာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းသုံးဖို့အတွက် email ဆိုရင်တော့ကိုယ့်ရဲ့ကုမ္ပဏီ domain name နဲ့ကုမ္ပဏီမှာရှိတဲ့လူတိုင်းကို professional email လိပ်စာပေးသုံးခြင်းအပြင်ကိုယ့်ရဲ့ customer နဲ့ယုံကြည်မှုပိုမိုတည်ဆောက်နိုင်ပါတယ်။ Cyber ခြိမ်းခြောက်မှုတွေကိုကာကွယ်ဖို့ Microsoft ဟာ machine learning တွေ automation တွေအသုံးပြုပြီးဖြစ်ပေါ်လာနိုင်တဲ့ Cyber ခြိမ်းခြောက်မှုတွေကိုကာကွယ်ပေးထားပါတယ်။အနာဂတ်မှာလုံခြုံဖို့အတွက် AI ကိုအသုံးပြုထားပါတယ်။ကိုယ်ပိုင် domain နဲ့သုံးလို့ရတယ်။ 24/7 ဖုန်းကနေဒါမှမဟုတ် online ကနေထောက်ပံ့မှုရရှိပါမယ်။သိမ်းဆည်းထားနိုင်တဲ့ storage ပမာဏက 1TB ရရှိပါမယ်။ OneDrive မှာသိမ်း SharePoint မှာသိမ်း up to date ဖြစ်နေပါလိမ့်မယ်။ email လိပ်စာတွေကို Exchange server ဖြစ်ရရှိပြီး calendar တွေအသုံးပြုနိုင်ပါမယ်။ Mailbox က
50 GB ရရှိပါမယ် 99.99 app တိုင်းအမှတ်ခံရရှိပါမယ်။ညာတွေမရှိပါဘူး up to date version တွေအဖြစ် PC မှာရှိနေတဲ့ Word, Excel, PowerPoint, OneNote, Outlook, Excel, Publisher တို့ကိုအမြဲတမ်း update version အဖြစ်အသုံးပြုနိုင်ပါတယ်။တော့ Outlook email ကိုစိုင်းရင်ဝင်ကြည့်ပါမယ်။တော့ Microsoft account နဲ့သုံးလို့ရတဲ့ app တွေကတော့ Word, Excel, PowerPoint, Outlook တို့က Webmail version သို့မဟုတ် mobile version နဲ့သုံးပြုလို့ရပါတယ်။ Outlook email ဖြစ်တဲ့အတွက် @outlook.com ဆိုပြီးအဆုံးမှာပါရှိပါတယ်။တော့ passport ရိုက်ထည့်ပါမယ်။ sign in လုပ်ပါမယ်။ stay sign in မေးလာလို့ရှိရင် yes ဆိုပြီးတော့ရွေးခဲ့ပါမယ်။အဲဆိုလို့ရှိရင်တော့ကျွန်တော်တို့ Outlook email ကို web version အနေနဲ့သုံးလို့ရပါပြီ။ email အသစ်တစ်ခုတည်ဆောက်ဖို့အတွက်ဘယ်ဘက်အပေါ်မှာရှိတဲ့ new message button လေးကိုနှိပ်ပါမယ်။အဲဆိုရင်တော့ကျွန်တော်တို့ email တစ်ခုကိုစတင်တည်ဆောက်လို့ရပါပြီ။ခုတော့ discharge လုပ်ခဲ့လိုက်ပါမယ်။ပြီးရင်ကျွန်တော်တို့က calendar သုံးဖို့အတွက်ဘယ်ဘက်တောင်အောက်မှာရှိတဲ့ calendar ပေါ်မှာနှိပ်ပြီးတော့ calendar တွေကိုအသုံးပြုလို့ရပါတယ်။အဲဆိုရင်တော့ calendar ကို web version အနေနဲ့အသုံးပြုလို့ရပါပြီ။ကျွန်တော် web version အနေနဲ့ဆိုလို့ရှိရင် Microsoft 365 မှာ Outlook, OneDrive, Word, Excel, PowerPoint, OneNote, To-Do, Family Safety, Calendar, Skype တို့ကို web version သို့မဟုတ် mobile version နဲ့အသုံးပြုလို့ရပါတယ်။အဲ့မှာကျွန်တော်တို့ web version ကိုတွက်ကြည့်ပါမယ်။ဒီ web ကတော့ကျွန်တော်ပုံမှန် desktop မှာသုံးနေတဲ့ Microsoft Word နဲ့တူတူပါပဲ။ဒီမှာတော့ Microsoft Web ကို web version အနေနဲ့အသုံးပြုတာပါ။ document တက်လုပ်ဖို့အတွက် new blank document မှာပေါ့ click နှိပ်ပါမယ်။အဲဆိုလို့ရှိရင်တော့ကျွန်တော်ပုံမှန်သုံးလို့ရှိတဲ့ Microsoft Word .doc8 အမျိုးအစား document တစ်ခုကိုစပြီးအသုံးပြုလို့ရပါပြီ။ကျွန်တော်ဒီ web version ကိုအသုံးပြုပြီးတော့တိစောက်ခဲ့တဲ့ .doc8 file တွေဟာ OneDrive ပေါ်မှာတွားပြီးတော့သိမ်းဆည်းပေးပါလိမ့်မယ်။ OneDrive ကိုတွားကြည့်ကြည့်ပါမယ်။ဆိုရင်တော့ဒီ OneDrive မှာကျွန်တော်တို့စောင်းကတိစောက်ခဲ့တဲ့ Word document တွေကတွေ့နိုင်ပါတယ်ဒီ OneDrive ကိုကျွန်တော်တို့သုံးနေတဲ့ desktop computer ကနေပြီးတော့ file တွေကို upload လုပ်လို့လည်းရပါတယ်
ဒါမှမဟုတ် OneDrive ပေါ်မှာရှိနေတဲ့ file တွေကိုကိုယ့်ရဲ့ desktop ပေါ်ကိုလည်း download လုပ်ပြီးတော့အသုံးပြုလို့ရပါတယ်ကျွန်တော်တို့အခမဲ့သုံးလို့ရတဲ့ Outlook Mail မှာတော့ OneDrive က 5GB အခမဲ့ရရှိပါတယ် app တွေကိုခေါ်ကြည့်မယ်ဆိုရင်ဘယ်ဘက်တောင်အပေါ်က app button လေးကိုနှိပ်လိုက်လို့ရှိရင်တော့ app တွေတွေ့ရပါမယ်အဲ့ကမှ Outlook ကိုပြန်သွားကြည့်ပါမယ်ကျွန်တော် new message ကိုနှိပ်ပြီးတော့ email အသစ်တစ်ခုခေါ်ကြည့်ပါမယ်email အသစ်တစ်ခုမှာကျွန်တော်တို့က file ကို attachment တွဲပြီးတော့ပို့ချင်တယ်ဆိုလို့ရှိရင် attachment လုပ်လို့ရတဲ့နည်းက2မျိုးရှိပါတယ်ကိုယ့်ရဲ့ကွန်ပျူတာမှာရှိတဲ့ file ကို attach တွဲလုပ်ချင်တယ်ဆိုလို့ရှိရင်တော့ upload လုပ်ပြီးတော့ attachment တွဲလို့ရပါတယ်အဲ့တော့မှမဟုတ်လို့ရှိရင်တော့ OneDrive မှာရှိနေတဲ့ file ကနေလှမ်းပြီး attachment တွဲပေးလို့ရပါတယ်ခုတော့ discuss လုပ်ခဲ့ပါမယ် okay ကျွန်တော် setting my Microsoft account ဆိုတာကိုတွားကြည့်ပါမယ် security အပိုင်းအရကိုယ့်အဖွဲ့အစည်းရဲ့ policy နဲ့ security လိုအပ်ချက်အရကျွန်တော်တို့က two factor authentication သုံးလို့ရပါတယ်ဒီ Microsoft Outlook အကောင့်မှာတော့ two step verification ဟာထပ်မလုပ်ပြီးတော့အသုံးပြုထားပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ